အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ General Knowledge Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ယခုတလောကမ္ဘာကြီးမှာကိုရိုနာဗိုင်းရပ်စ်ဟာပြင်းထန်ဆုံးတဲ့လူတွေရဲ့အသက်ကိုနှုတ်ယူနေစေဗိုင်းရပ်စ်တစ်မျိုးပဲဖြစ်ပါတယ်ယခုချိန်ဒီလေဒီဗိုင်းရပ်စ်ကိုတတ်နိုင်တဲ့ဆေးကိုမထုတ်လုပ်နိုင်သေးပဲရှာဖွေနေစေအနေအထားတစ်ရက်လည်းဖြစ်ပါတယ်ဒါပေမဲ့ဒီနေ့ပြောပြပေးသမယ်ကမ္ဘာအဆိုးဝါးဆုံးဗိုင်းရပ်စ်တွေကိုသိရရင်တော့ကိုရိုနာဗိုင်းရပ်စ်ဟာဒီလောက်ထိကြောက်စရာမကောင်းသေးဘူးဆိုတာကိုသိမြင်လာရမှာပါဒါကြောင့်အချိန်မဆိုးတော့ပဲအကြောင်းအရာလေးကိုဆက်လိုက်ကြရအောင်။မဆက်ခင်တခုလေးတောင်းဆိုချင်တာကတော့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးသွားကြဖို့နဲ့ notification ခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြဖို့ပါပဲ။ Rotavirus ဒီ virus ကို1993ခုနှစ်မှာ Australia ရောဂါဗိုင်းနဲ့ပညာရှင်တယောက်ဖြစ်တဲ့ Ruth Bishop နဲ့သူမရဲ့လုပ်ဖို့ကံပြတ်တွေကပထမဆုံးတွေ့ရှိခဲ့ကြတာပါ။ဒီဗိုင်းရပ်စ်ဟာခုကန်အစနဲ့တိမ်မကောင်းသေးတဲ့ငါးနှစ်အရွယ်ကလေးငယ်တွေမှာအများဆုံးဖြစ်ပွားပြီးဒီဗိုင်းရပ်စ်ကြောင့်ပဲနှစ်စဉ်ကမ္ဘာတစ်ဝန်းကကလေးငယ်ပေါင်းတန်းတဝက်လောက်ဟာအဓိကသေဆုံးနေကြပါတယ်ဒီဗိုင်းရပ်စ်ကူးစက်ခံရတာကတော့မတန်ရှင်းတဲ့လက်နဲ့အစာစားမရမတန်ရှင်းတဲ့လက်နဲ့ဗစက်နှာခေါင်းစသီတို့ကိုကန်တွယ်မိရကနေတစ်ဆင့်အဓိကကူးစက်ပါတယ်ဒီဗိုင်းရပ်စ်ကြောင့် one shot one ပြည့်ချင်း all and ချင်းဖျားဝင်ချင်းဗိုက်အောင်ညင်းနေတဲ့အဆိုးဆုံးကတော့ခန္ဓာကိုယ်ရေတက်ခန်းချောက်တာတွေအထိဖြစ်စေနိုင်ပါတယ် smallpox virus နောက်ထပ်ဆိုးရတဲ့ virus တစ်မျိုးကိုပြပါဆိုရင်တော့ smallpox virus လို့ပြောရပါလိမ့်မယ်ဒီ virus ဟာ BC 1000လောက်ကလေးကစတင်ပေါ်ထွက်လာခဲ့တယ်လို့ခန့်မှန်းကြပါတယ်ဒီ virus ကြောင့်လွန်ခဲ့တဲ့2000လောက်က Egyptian လူမျိုးတို့သေဆုံးခဲ့ရတယ်ဆိုတာကိုလည်းရှာဖွေတွေ့ရှိခဲ့ရတဲ့ Egyptian mummy တွေကတစ်ဆင့်သိရပါတယ်ဒီဗိုင်းရပ်စ်ဟာကလေးငယ်တွေမှာအများဆုံးဖြစ်ပွားတတ်တာဖြစ်ပါတယ်။လက္ခဏာတွေကတော့ဖျားနာခြင်း၊ OAN ခြင်း၊ဗစက်တဝက်အနာဖြစ်ခြင်းတွေဖြင့်ဆိုးဝါးလာပြီးဆိုရင်တော့ခန္ဓာကိုယ်နဲ့အရေးကြီးမှုတွေပေါက်လာနိုင်ပါတယ်။ဒီဗိုင်းရပ်စ်ကြောင့်နှစ်ဆရာစုတစ်ခုထဲမှာတည်းလူပေါင်းတန်း300ကနေတန်း500လောက်အထိသေဆုံးခဲ့ကြပါတယ်။ဒါပေမဲ့ယနေ့ခေတ်မှာတော့ဖျောက်ကင်းနိုင်တဲ့ဆေးဝါးတွေပေါ်ပေါက်လာတာကြောင့်အရင်နောက်တော့ကြောက်ဖို့မကောင်းတော့ပါဘူး။Measles virus ကလည်းတော်တော်လေးကိုစိုးရတဲ့လူသက် virus တစ်မျိုးပဲဖြစ်ပါတယ်။လွန်ခဲ့တဲ့250ကျော်အတွင်းဒီ virus ကြောင့်ကမ္ဘာတစ်ဝန်းသေဆုံးသူအရေအတွက်ဟာတန်း100လောက်အထိရှိခဲ့ပါတယ်။သူရဲ့လက္ခဏာတွေကတော့အပြာကြီးခြင်း၊ချောင်ဆိုးခြင်း၊နှာရည်ယိုခြင်း၊မျိုးလုံးညီမြန်းခြင်းတွေဖြင့်ခန္ဓာကိုယ်နဲ့အဖုပိန်ထတာတွေကလည်းဒီရောဂါရဲ့လက္ခဏာတချို့ပါပဲ။ဒါပြင်ဒီ virus ပြန့်နှံ့မှုကတော့တခြား virus တွေလိုပဲချောင်ဆိုး၊နှာချိတ်ခြင်းမှတစ်ဆင့်အဓိကကူးစက်ပါတယ်။တန်ခွေဒီ virus ကတော့ dengue fever ကျွန်တော်တို့မြန်မာခေါ်သစ်လွန်တုတ်ကွေးရောဂါကိုဖြစ်ပွားစေတဲ့ virus လေးဖြစ်ပါတယ်။ဒီ virus ဟာနှစ်စဉ်ကမ္ဘာတစ်လွှာကလူရေတန်း90ကနေတန်း100ကျားလောက်အထိကူးစက်ပြီးသေဆုံးသူရေတွက်ကလည်း12000လောက်အထိရှိနေပါတယ်။ဒီသေဆုံးသူတွေထဲမှာကလေးငယ်တွေကအများဆုံးပါဝင်ကြပါတယ်။ဒါပြင်ဒီ virus ကို VR လို့ခေါ်တဲ့ချင်းတွေကသေဆောင်တာဖြစ်တဲ့အတွက်ချင်းကိုက်မခံရအောင်ကာကွယ်ခြင်းကလည်းဒီရောဂါကိုကာကွယ်ဖို့အကောင်းဆုံးနည်းလမ်းဖြစ်ရှိနေတာလည်းဖြစ်ပါတယ်။Yellow fever ကမ္ဘာအရေးအဆုံးလူသက်သမားလူတော်တင်စားရလောက်တဲ့ virus ကတော့ yellow fever ပါပဲဒီ virus ကူးစက်ခံရပြီဆိုရင်တော့ဗစက်နှာခေါင်းမျိုးလုံးနဲ့အစာရင်တွေကနေသွေးယူစီးတာတွေဖြစ်နိုင်ပါတယ်ဒီ virus ကူးစက်ခံရတဲ့လူနာတွေရဲ့90ရာခိုင်နှုန်းလောက်က9ရက်နဲ့10ရက်အတွင်းမှာပဲသေဆုံးသွားကြပါတယ်ဒီလူသက်သမား virus ကို19ရာစုလောက်ကအာဖရိကမှာစတင်တွေ့ရှိခဲ့ကြတာပါထို့မှတစ်ဆင့်တစ်ကမ္ဘာလုံးကိုပြန့်နှံ့သွားပြီးယနေ့ခေတ်မှာဆိုရင်တော့နှစ်စဉ်ဒီဗိုင်းရပ်စ်ကူးစက်ခံရသူ2,000,000လောက်အထိရှိပြီးထိုထဲကမှ3,000,000လောက်ကတော့သေခြင်းတရားကိုမကျော်လွှားနိုင်ခဲ့ကြပါဘူးနောက်ထပ်ပြောပြပေးမှာကတော့ဒုတ်ကွေးရောဂါ influenza virus အကြောင်းပဲဖြစ်ပါတယ်ယခုခေတ်မှာတော့အလွယ်ကူဆုံးကူးလို့ရတဲ့ virus တွေထဲမှာ flu ကို influenza ကလည်းပါဝင်ပါပဲဒါပေမဲ့ဒီလိုကူးတတ်ရလွယ်သလောက်ဒီ virus ကြောင့်သေဆုံးသူရေတွက်ဟာလည်း 5,000,000 လောက်အထိရှိခဲ့တဲ့အန္တရာယ်ကြီး virus တစ်မျိုးပဲဖြစ်ပါတယ်ဒါပေမဲ့ဒီလိုဆိုးရပါတယ်ဆိုတဲ့ flu ထက်ပိုမိုဆိုးရတဲ့ flu ကတော့ Spanish flu လို့လူသိများတဲ့ Spain တုတ်ကွေးပါပဲ Spain တုတ်ကွေးဟာလူပေါင်း90,000နဲ့100,000ကျားလောက်အထိကိုသေစေခဲ့တဲ့အတွက်ကေယောဂါဖြစ်တောင်းသတ်မှတ်ခဲ့ကြရပါတယ် Rabies ကျွန်တော်တို့မြန်မာလူမျိုးတွေခွေးပြန်ရောဂါလို့သိကြတဲ့ဒီခွေးပြန်ရောဂါဟာ Rabies virus ကြောင့်ဖြစ်ပေါ်လာရတာပါအများစုသိကြတာကတော့ဒီ virus ဟာခွေးကိုက်ခံရတာကြောင့်ကူးစက်နိုင်တယ်ဆိုတာကိုပါပဲဒါရင်မဲ့လားဆိုတော့လည်းမဟုတ်သေးပါဘူးနောက်ထပ်ယောဂါကိုသေဆောင်တတ်တဲ့လင်းတို့တွေကလည်းဒီခွေးပြန်ယောဂါကိုဖြစ်ပွားစေနိုင်ပါတယ်ဒါပေမဲ့ဒီ virus ကိုနိုင်တဲ့ကာကွယ်ဆေးကတော့ထွက်ရှိပေးတာဖြစ်ပါတယ်
ကာကွယ်ဆေးထွက်ပေါ်ခဲ့ပြီးသားဖြစ်ပေမဲ့ဒီဗိုင်းရပ်စ်ကြောင့်သေဆုံးသူရေအတွက်ကလည်းနှစ်စဉ်6000လောက်အထိရှိနေစေပါဒီထက်ကအများစုကတော့အာဖရိကနဲ့ရှေ့တောင်အာရှနိုင်ငံတွေကပဲဖြစ်ပါတယ် Hepatitis B ဒီဗိုင်းရပ်စ်ဘလောက်ပြင်းထန်ကြောင်းမပြောခင်သူ့ကြောင့်သေဆုံးရသူတွေရဲ့အရေအတွက်ကိုအရင်ဆုံးပြောရမယ်ဆိုရင်တော့တစ်နှစ်ကိုလူပေါင်း9000လောက်ရဲ့အသက်ဟာဒီဗိုင်းရပ်စ်ကြောင့်သေဆုံးကြရပါတယ်ဒီဗိုင်းရပ်စ်ရဲ့ပြင်းထန်အင်္ဂါစိတ်ပိုင်းကတော့အသေးပါပဲဒါကြောင့်မဲအသေးကင်ဆာဆိုတာဟာလေဒီဗိုင်းရပ်စ်ကြောင့်ပေါ်ထွက်လာရတာဖြစ်ပါတယ်ဒါပြင်ယခု27ရာစုတွင်းအီဘိုလာနဲ့မာကပါတူလိုဗိုင်းရပ်စ်တွေဟာလူတွေအတွက်အရင်အနေရှိသလိုကုသစရာဆေးဝါးတွေကလည်းမထုတ်လုပ်နိုင်သေးတဲ့ကြောင့်အနေရှိဗိုင်းရပ်စ်တွေအဖြစ်ရှိလို့နေပါတယ်နောက်ထပ်အနေရှိဗိုင်းရပ်စ်တစ်မျိုးဖြစ်တဲ့ HIV ဗိုင်းရပ်စ်ဟာလည်းကမ္ဘာလူကြီးရဲ့သန်း40လောက်ထိကိုကူးစက်ထားပြီးကုသစရာဆေးတွေကလည်းလုံလောက်မှုမရှိတာကြောင့်သေဆုံးသူအရေအတွက်ဟာရော့ကြမသွားပဲတစ်နှစ်ကို2000လောက်အထိသေဆုံးလျက်ရှိကြပါတယ်။ဒီလိုဆိုးရတဲ့ virus တွေအပြင်ယခုလက်ရှိကမ္ဘာနဲ့မှာဖြစ်ပေါ်လျက်ရှိတဲ့ corona virus ဟာလည်းလူတွေရဲ့အသက်အန္တရာယ်ကိုချိန်ချောက်နိုင်တာကြောင့်ညွှန်ကြားချက်တွေအတိုင်းလိုက်နာဖို့အကြံပြုရင်းဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။